ချစ်ခင်လေးစားရပါတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားမိဘပြည်သူများတိုင်းတိုင်းညီကူမောင်နှမများအားလုံးကောင်းကျိုးမင်္ဂလာဖြာဖြာနဲ့ပြည့်စုံကြပါစေ။ဆေးရချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းများနဲ့ပြည့်စုံကြပါစေလို့စုမုံကောင်တောင်းရင်နှုတ်ကဆက်တာလိုက်ပါရခင်ဗျာ။ကျွန်တော်နိုင်ငံမှာစနစ်တကျကောက်ယူရတဲ့လူဦးရေနဲ့အိမ်အကြောင်းအရာတခုစင်းကိုအဲ့မဲ့အော်တိုဘားလက်တရနေ့ကနေ15ရက်နေ့ထိနိုင်ငံတော်ဝန်လို့မှဒီပိုင်းနဲ့ကောက်တော့မှဖြစ်ပါတယ်ဒီကနေ့ကစပြီးရည်တွက်ကြည့်ရင်တကောင်စင်းကောက်ဖို့လုပ်ငန်းစတင်ဖို့ရက်ပေါင်း30ပဲလိုပါတော့တယ်တကောင်စင်းဆိုတာကတော့လူရည်ဆိုင်အကြောင်းအရာအစီအွားရေးလူမှုရေးအကြောင်းအရာတွေကိုတနိုင်ငံလုံးဒါမှမဟုတ်တမန်နေပြီတစ်ခုမှလူတန်းကိုတစ်ချိန်နဲ့တစ်ပြိုင်နဲ့ကောက်ယူရတဲ့လုပ်ငန်းပဲဖြစ်ပါတယ်။တကောင်စင်းကောက်ယူခြင်းလုပ်ငန်းဟာအလွန်ကျပြန့်ပြီးလုပ်ငန်းပမာဏကြီးမားရုံသာမကငွေကြေးကုန်ကြလဲတော်တော်များပါတယ်။ကမ္ဘာနိုင်ငံအများစုမှာစနစ်လင်တစ်ချိန်သာကောက်ယူတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။တကောင်စင်းလုပ်ငန်းဟာလူလူချင်းစင်နဲ့တက်ဆိုင်ပြီးမဖြစ်မနေဆောင်ရွက်ဖို့လိုအပ်တဲ့ကြောင့်မပေါ်တဲ့စီရင်အင်အချက်တွေပြည့်စုံတဲ့ဖွံ့ဖြိုးပြီးနိုင်ငံဒီမှာတောင်းတကောင်စင်းကိုပုံမှန်ကောက်ဝတီတာကိုလည်းတွေ့ရမှာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာလည်း2014ခုနှစ်တကောင်စင်းကစပြီးစနေအကြာအခု2024ခုနှစ်တကောင်စင်းကိုနောက်တစ်ချိန်ကောက်ယူဖို့အချိန်ကြောက်လာပြီလဲဆိုရမှာဖြစ်ပါတယ်ဒါပြင်နိုင်ငံတော်ရဲ့လက်ရှိအနာဂတ်ဖွံ့ဖြိုးတည်မှုစီမံဆောင်ရွက်နိုင်ဖို့အတွက်ဒီကျမှန်ကန်တဲ့လူကြီးဆိုင်ရာကိန်းဂဏန်းတွေအမှန်တကယ်ရရှိဖို့လိုအပ်တယ်ဆိုတဲ့အချက်ကြောင့်တကောင်စင်းကောက်ယူဖို့ဆုံးဖြတ်ခဲ့ရတာလည်းဖြစ်ပါတယ်ကျွန်တော်တို့အစိုးရအနေနဲ့နိုင်ငံတော်ဘက်မှဆောင်ရွက်တော့မယ်လူကြီးနဲ့အိမ်အကြောင်းအရာတကောင်စင်းလုပ်ငန်းတွေကိုနိုင်ငံတကာဆိုင်ရင်ဆိုင်ကျွန်းများနဲ့အညီကောက်ယူဖို့စီမံဆောင်ရွက်လည်းရှိနေပါတယ်ကျူတင်ပြည့်စင်တဲ့လုပ်ငန်းအစဉ်အဆက်ကိုလည်းလုပ်ခဲ့တဲ့နှစ်တွေကစပြီးအဒုံခွန်တဲ့ကျိုးပါဆောင်ရလာတာလက်ရှိချိန်ဒီမှာမြေပြင်ကွင်းစင်းစီးရင်ကောက်ဖို့အစင်းသေးဖြစ်နေပြီဖြစ်ပါတယ်တကောင်စင်းကရရှိလာတဲ့အချက်လက်တွေဟာလူကြီးစုစုပေါင်းကိုတာဖော်ပြတာမဟုတ်ပဲနိုင်ငံတွင်းမှာရှိတဲ့လူတွေရဲ့အတိုင်အပိုင်းခြားအလိုက်ကြားမှာအလိုက်လူကြီးတွေကိုရရှိနိုင်တယ်လို့လူမှုစီးပွားရေးဆိုင်ရာကဏ္ဍအားလုံးနဲ့တက်ဆိုင်တဲ့အချက်လက်တွေအကျဉ်းရတွေကိုလည်းရရှိနိုင်မှာဖြစ်လို့အလုံးရင်ကြီးတဲ့လုပ်ငန်းစဉ်လို့ဆိုနိုင်ပါတယ်ဒီလုပ်ငန်းစဉ်ကနေကျွန်တော်နိုင်ငံရဲ့လူဦးရေအခြေအနေတွေနေထိုင်မှုပုံစံတွေကိုတိတိကျကျသိရှိနိုင်မှာဖြစ်လို့ဒီအချက်လက်တွေကိုအသုံးပြုပြီးတော့မှနိုင်ငံရဲ့အမျိုးသားအကျိုးစီးပွားကိုပုံမှန်ထိရောက်စွာစီမံဆောင်ရွက်အကောင့်ထည့်ဖော်နိုင်မှာလည်းဖြစ်ပါတယ်ကျွန်တော်နိုင်ငံဟာအခြားနိုင်ငံများနဲ့မတူဘဲတမူထူးခြားတဲ့ရည်မြတော်တော်သဘာဝအလှပတွေသဘာဝတရားစာရတွေနဲ့ကျော်ဝတ်ပြည့်စုံနေတယ်လို့မတူကြပြချနာတဲ့တိုင်းသားလူမျိုးစုတွေရင်းချင်းမှုဒိဋ္ဌိထုံးစံတွေဘာသာစကားတွေနဲ့ညီညွတ်စွာပေါင်းစပ်ဆွေးစည်းထားတဲ့ပြည်တော်သူနိုင်ငံတော်ကြီးလည်းဖြစ်ပါတယ်ကျွန်တော်နိုင်ငံသူနိုင်ငံသားတွေအနေနဲ့ပြည်တော်သူစိတ်သက်အစဉ်ရှင်သန်ခံမာနေစေဖို့ကျွန်တော်နိုင်ငံအကြောင်းကိုပုံမူသိရှိဖို့လိုအပ်တယ်လို့မတူကြပြမှုတွေကိုလည်းညှိနှိုင်းပေါင်းစပ်ပြီးနိုင်ငံအတွက်ကောင်းကျိုးရအောင်စီမံဆောင်ရွက်ကြဖို့လည်းလိုအပ်မှာဖြစ်ပါတယ်ကြည့်ကြည့်လေးစားရတဲ့မြန်မာနိုင်ငံသူနိုင်ငံသားများခင်ဗျာနိုင်ငံတကာရဲ့ဖူးဖူးတုတ်တက်မှုကိုလေ့လာမယ်ဆိုလို့ရှိရင်ဒီနိုင်ငံကထုတ်ပြန်တဲ့လူဦးရေနဲ့လူမှုစီးပွားရေးဆိုင်ရာစီရင်အချက်လက်တွေကိုစမ်းစစ်လေ့လာခြင်းဖြင့်သိရှိနိုင်ပါတယ်ဒါကြောင့်လည်းတနိုင်ငံလို့ရဲ့စီရင်ဆိုင်ရာကိန်းဂဏန်းအချက်လက်တွေတိတိကျကျမှန်မှန်ကန်ကန်ရရှိနိုင်ရေးဟာအလုံးမဲ့ရေးကြည့်ပါတယ်စီရင်အချက်လက်တွေဟာနိုင်ငံတကာဖွံ့ဖြိုးတိုးတက်မှုအခြေအနေကိုထင်ရပေါ်ပြနေတာဖြစ်လို့နိုင်ငံရဲ့ကြီးမွန်ဖြူတွေလည်းတင်စားလိရှိပါတယ်နိုင်ငံတကာရဲ့လူမှုရေးစီးပွားရေးစီမံခန့်ခွဲကိစ္စရပ်တွေကိုကဏ္ဍနဲ့အခွင့်အရေးကြီးဘယ်စုံဖွံ့ဖြိုးတိုးတက်မှုမူဝါဒချမှတ်တာတွေစီမံခန့်ခွဲရေးဆက်အကောင့်တွေဖော်တာတွေစတဲ့လုပ်ငန်းတွေဆောင်ရွက်ရမှာအခြေခံအဖြစ်အသုံးပြုရတဲ့လူကြီးဆိုင်ရာကိန်းဂဏန်းအချက်လက်တွေကိုတကောင်စင်းမှတာရရှိနိုင်မှာလည်းဖြစ်ပါတယ်တကောင်စင်းကရရှိလာတဲ့အချက်လက်တွေဟာ
အောက်ချုပ်မှုနဲ့စီမံခန့်ခွဲမှုနယ်ပယ်အဆင့်အတိုင်းအတွက်ထိရောက်တဲ့ဖွံ့ဖြိုးမှုစီမံခန့်ရေးဆဲနိုင်ဖို့နဲ့အထောက်အထားအခြေပြုဆုံးဖြတ်ချက်တွေချမှတ်ရမှာမရှိဖြစ်ဖြစ်လိုအပ်ပါတယ်။နိုင်ငံမှာတရားစတာအရင်းမြစ်တွေခွဲဝေတတ်မှတ်တာတွေဘာသာငွေခွဲဝေချမှတ်တာတွေနေမြေဧရိယာနေနေမြေတွေကိုပြန်လည်ဆန်းစစ်ဒါတွေဟာလည်းလူ့ဥယျာဉ်ပေါ်မှာပဲခြေခံရတာဖြစ်ပါတယ်။ စေယုန်ရဲ့ဂျမိုင်းထဏာတွေလန်ဒရာတွေစတဲ့အခြေခံအဆောက်အဦတွေတိစောက်ပေးခြင်းနဲ့သူတည်တဲ့လုပ်ငန်းတွေမှာလည်းသကောင်စင်းကရရှိလာတဲ့အချက်လက်တွေကိုလေ့လာဆန်းစစ်အသွင်မြင့်နံမှာဖြစ်လို့နိုင်ငံတော်တွေများစွာသုံးပုံချောင်းနဲ့ရည်ကြီးချောင်းပြောကြားလိုပါတယ်။ဒါပြင်နိုင်ငံတော်စီမံအုပ်ချုပ်ကောင်စီရဲ့အရိမတ်ရည်မှတ်ချက်ဖြစ်တဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွ
zeyi dousong ya male, dhemuna male pshibare. Tabi de gongzin a chelle di ha, gurudumbagaye yeshi didian kamye bi, hanjen yide, pumpimu bandai, sustainable development goals, SDG ne. Myanmar yeshi didian kamye bi, hanjen yide, pumudu de mu si mangi, Myanmar sustainable development plan, MSDB sare. Building Biba, Pumudu de Musaya, a season we, Sama Chadugo, Santi Lidaya Male, Atagu, Pisima, Pibare. The Gonzian Yashi de Ganganadiha, General Osua de Tem Lamaga, Nan Sua Assassin Tile, Lessinga, Mubuyame, Nangano Pumudu de Isaya, Gangana Chadudi, Pidelule, Suama Pibare. Dilu Dabu Mupiane, a Chadugo, Mamanganga Poru Nabu, Nanganu de Tanjadu, Alungu, လူဦးရေနဲ့အိမ်အကြောင်းအရာဆိုင်ရာမိဂုံနေမိမှန်ကောက်ဥတော်မှာလည်းဖြစ်ပါတယ်ဒီနေရာမှာရေကြီးစွန်းကတော့မိဂုံနေကိုမှန်မှန်ကန်ကန်ပြည့်ပြည့်စုံစုံပြည့်စုံပေးကြဖို့လိုအပ်ပြီးမိမိအတွက်မိမိမိသားစုအတွက်မိမိသားစီမြေစဲအတွက်နိုင်ငံတော်အတွက်အနည်းဆုံးစနစ်စာစီမံဆောင်ရွက်နေတဲ့အခြေခံအချက်အလက်များရရှိစေနိုင်မဲ့အကျိုးရှိတဲ့လုပ်ငန်းတစ်ရပ်ကိုဆောင်ရွက်ခြင်းဖြစ်ကြောင်းပြောကြားလို
ပြည်တွင်းရဲ့တခေါင်းစဉ်ကောက်ရုံချင်းလုပ်ငန်းကြီးမှာမမှန်ကန်ကန်ဖြေချခြင်းဖြင့်ပူပါပါဝင်ချဖို့ထားလောင်းအပြီးပြေလိုပါတယ်ချစ်ခင်လေးစားရပါတယ်တိုင်းသားပြည်သူများခင်ဗျာကဘာပေါ်မှာဘယ်လိုငန်းမဆိုကန့်တတ်ချက်သုံးတရားကြောင့်အားလုံးနဲ့မသက်ဆိုင်မဲ့လေယနေ့ကဘာမှာလူမျိုးဘာသာအသက်အရွယ်ကျမ်းမာမရွေးအားလုံးပါဝင်ရှိတဲ့တခွေတည်းသောလုပ်ငန်းစဉ်ကတော့ တခေါင်းစဉ်လုပ်ငန်းစဉ်လို့ဆိုရမှာဖြစ်ပါတယ်။တခေါင်းစဉ်ရလဟာနိုင်ငံအတွက်အရေးပါတဲ့အချက်တွေများဖြစ်သလိုမိမိတို့တူဦးချင်းအတွက်လည်းအကျိုးကျေးဇူးရရှိစေမှာလည်းဖြစ်ပါတယ်။ဒါကြောင့်လက်ဝဲရရှိထားတဲ့အခွင့်အရေးကြီးကိုပြည်ပြပေါ်ပါခံစားရရှိနိုင်ဖို့တဲ့တခေါင်းစဉ်ကိုလူတိုင်းအကောက်ခံချဖို့လည်းလိုအပ်ပါတယ်။လူတဲ့ပါဝင်ချဖို့လည်းလိုအပ်ပါတယ်။အိမ်နောက်စုအဖွဲ့အစည်းတိ
ဒီကိုယ်တိုင်ရရှိစွာမကပညာရေးချင်းလိုက်လူငါအမျိုးအစားလိုက်နေထိုင်မှုပုံစံလိုက်လူဦးရေနဲ့အိမ်အကြောင်းရဲ့တခေါင်းစဉ်ဥပဒေကလည်းပြည်သူတွေရဲ့ကိုယ်ရေးချက်လက်တွေကိုလုံခြုံမှုအကာအကွယ်ပေးထားပြီးဖြစ်ကြောင်းအသိပေးပြောကြားလိုပါတယ်။တခေါင်းစဉ်ကကျွန်တော်တို့နိုင်ငံရဲ့ပဂိရိချင်းနေနိုင်ငံတွင်နေထိုင်သူတွေရဲ့ဒေသလိုက်အသက်အပန်းချလိုက်မြို့ပြကြီးရွာလိုက်လူဦးရေဒီကိုယ်တိုင်ရ
ကျန်းကျင်မှုတန်ဆန်းတွေကိုလိုအပ်တယ်လို့စီစဉ်ဆောင်ပေးနိုင်မှာလည်းဖြစ်ပါတယ်။အလားတူလူမှုဖော်တော်ရေးတကြည်ကျွေးကိုစောင့်ရှောက်ရေးမတန်းစွန့်ထောက်ပံ့မှုအစီအစဉ်တွေကိုလည်းကြိုတင်ပြင်ဆင်နိုင်မှာလည်းဖြစ်ပါတယ်။ပြင်ပစီးပွားလုပ်ငန်းရှင်တွေအတွက်ကတော့ဈေးကွက်ရှာဖွေခြင်းစားသုံးသူခန့်မှန်းခြင်းကွန်ပျူတာထုတ်လုပ်ခြင်း
ပညာရေးကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေဆောင်ပေးခြင်းစတာတွေအတွက်အသွုံမှာဖြစ်တယ်လို့ဘောင်ဝင်ရင်ထင်သေးရေးတဘောဘေးအန္တရာယ်ကြောက်သူများကယ်ဆယ်ရေးစတဲ့ကဏ္ဍတွေမှာလည်းအသွုံမှာဖြစ်ပါတယ်ကြည်ကြည်လေးစားရပါတယ်မိဘပြည်သူညီကိုမောင်နှမများခင်ဗျာဒီလိုနိုင်ငံတော်ဖွံ့ဖြိုးရေးတဲ့အခြားသောလုပ်ငန်းစဉ်တွေမှာမဖြစ်မနေအခြေခံအသုံးပြုရမယ့်ကိန်းဂဏန်းတွေအချက်လက်တွေအကြံအစည်တွေရရှိဖို့တဲ့မကြခင်မှာအမျိုးသားရေးလုပ်ငန်းစဉ်တရားဖြစ်တဲ့ပြည်တွင်းညွတ်သကောင်စီရင်ကောက်ယူခြင်းလုပ်ငန်းတွေကိုအကောင့်တွေဖော်ဆောင်ရတာပါလေဖြစ်ပါတယ်ဒီကုန်းကျုံနေနဲ့ပြောကြားလူတာကတော့2024ခုနှစ်အောက်တိုဘာလ1ရက်နေ့ကနေ19ရက်နေ့ထိကောက်ယူမဲ့လူဦးရေနဲ့အိမ်အကြောင်းရံသကောင်စီဟာပြည်တွင်းမှာရှိတဲ့လူဆောင်အရင်းမြစ်တွေကိုအခြေခံပြီးကိုအားကိုကိုဆောင်ရနေတဲ့အမျိုးသားလုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်ဒီလုပ်ငန်းစဉ်ကြီးကိုဒူတယောက်အဖွဲ့စည်းတစ်ခုထဲနဲ့ဆောင်ရလို့မရနိုင်ပဲနိုင်ငံတော်ဝန်နိုင်ငံသူနိုင်ငံသားတိုင်းရင်းသားညီကိုမောင်နှမများအားလုံးရဲ့ညီညွတ်သောအင်အားနဲ့အောင်မြင်အောင်ဆောင်ရွက်ပြီးဘဝလည်းမှာနိုင်ငံဆွမ်းအဝပြတ်တရမှာလည်းဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်တိုင်းရင်းသားပြည်သူတရားလုံးရဲ့ပူပေါင်းပေါင်းမှုအားနဲ့တမတ်မှတ်တယ်တစ်ခုဆက်တူနိုင်မဲ့အခွင့်အခါကောင်းတရားလည်းဖြစ်ပါတယ်ဒါကြောင့်မို့ဒကောင်စီလုပ်ငန်းစဉ်ကြီးကိုနိုင်ငံတော်ရဲ့အမျိုးသားရေးလုပ်ငန်းစဉ်အဖြစ်ခံယူပြီးပြည်သူအလုံးပါဝင်လို့ဒကောင်စီကောက်ကြစို့ဆိုတဲ့စံပေါ်နေကြီးဒိုင်းရင်သားပြည်သူတရားလုံးကအင်တယ်အားတဲ့ပူပေါင်းပါဝင်ဆောင်ရွက်ပေးကြပါလို့တတ်တွန်းနှုတ်ဆော်ရင်းညွှန်ချောရပါတယ်